ตาดนาดอนนี่ในท้องงายะชาวเศรษฐุนี่ก็จะได้กระทำตัวอย่างเศรษฐกุลนี่จะดูแลสัตว์เสด็จในท้องนั้นเสพยินนี่สนวริละงายะจะนิ่งหนุนนี่มันได้ในตาจีมหาอมีมิวเน่ปองเล่ใจมหาอมีสุดาเลียงดัมมะวิมานโนจีด้วยเสียงจะมาพิโรอดี มันมีสิมีดาสุยเสด็จใจมีอย่างแต่ยาลูโรดมาบูชาชุดมาตั้งเป็นขนาดไหนในพระวิบากมีอันเนี่ยกูอามามีอันกูมุทัยวิตุระมาบุญสอดาตระอุกองในสุยตีริตุระมาเต็งกีทอมยิ่งหน่อยตาบ่เห็นดูมองยิ่งขันช่อ ที่ริชเวเดเซนเชียรนาใจมิดาสุโรอีอเมดาดานาธรรมดานาอภิเษกเขาจะอดอพยาสิด้วยยังเชียงขันยังเจ้าเดียดีตนาดอดอกกามาพยาสุบิโร วงคำพิจารณาเรื่องปกุริฮะกรมาบุรุษมาเป็นกิ่งอาเวชินิจาราพิจารณ์พระเจ้าหนูสิโลกมาพยาปอลิเมสุเรพุทธะกอลาฮะลาสจุดเดียวพิจารณ์พิบอลาพิบอลาเรื่องข้าจารย์ยามายาสุเรมาบินลองปอลิเมสุเรกอลาฮะลาเจ้า ตัวเล็กเป็นเราง่าเล็กเป็นเราเป็นเราในปัจจัยทะเลเวพยาพิบอลิเมบูดาสุเรปุกุปทงเล็กเมลุสุเรขามากูบูดาพยาลุอธิมาพิบิโรพิบอลาเรปุกุริมีอาชีพจ้าเนื้อสัตว์ยามมาเป็นบูดาลุตรุกุตุลุวงคันพิจารณีเรปุกุชาวอุชิ ตัวกูสัตตธารุเสียยิ่งชาวอุปเพตั้งแต่พ่อแม่ทาราพิจิตรปุรณะกัตวาเมขลีโกตาลาตินสยาปิลาธาปุระอสีดากิตากรรมลาปะคูระกิสายนานิกันนานาดาปุระลุ ที่ชาวอุฮาที่เป็นเนื้อลูลูโลกาจิมาปอทอนาบีตัวอะไรบูระอะไรบูระลูโลกามากูอยู่สารีกูขอบโยบีรอนีร์นอกสมาปูระดีมีอันใดด้วยเจ้าก็จะมีนี่กูเรื่องนั้นเอาเป็นบีรอตรู้กู กูรับบุญแล้วลูกวงคันตลาดลูกใจไม่อยู่แล้วเอาชีนีพี่บอกแล้วตัวมีอาชีพก็สัตย์เป็นบ่พอแล้วเลยใช่ไหมรู้ฟ้าจะอยู่แบบมาบ่บุญยะพี่บอกแล้วบีเรนเอามาที่ด้านซ้ายนี่บีรู้ก็ตลาดใจเอาที่มีอยู่เลยไปยาวชีตัวจะเลยครับ พระบูดาเนี่ยโลกาลูดีฮะโกเวสิกะโกเวสิกะจะเรียกมาไอ้บูดาลูตรุกุตรุวงคันพิจารณาที่ก้าอาภิเษกมาพิจารณาเรื่องสระตุรุฮะตอนนี้ไม่พิเศษยันนี้ไม่พิเศษ ไอ้นี่ไม่พิเศษไอ้พี่คนนี้รู้ไม่พิเศษนู้นนี่รู้ไม่พิเศษตัวเย่ยังคันดึงอุติเรียนเนี่ยยานัทธาตนาลูกคนเลยตั้งอยู่ได้ยานโอยี่ฮะมีเรื่องสิ่งนี้เรื่องอุปนิเพรสเซนต์ลูกคนอารมณ์ที่เรียนยานี่ฮะมีเรื่องสิ่งนี้เรื่องลูกคนคำพิจารณา
แล้วก็ในลูรีสีเดี๋ยวเล่มกันในปกุริได้สีเดี๋ยวตบ่าวว่าพี่ชิเมสุยพี่ไหนจะจอมเมสีได้ฟารองสุยไอพี่คนนี้ร้องเนี่ยดินยานี่สีนี่เรื่องสุราจารอแต่ตบ่าวว่าลุงสันตัวอะไรตัวพี่ตัวอะไรก็เนาะไอ้ลู ทาวราตรุดิญญาณีสิเนเรลุปโยจาระเทเมกอรมาบุระปวนาระคาจารยะสบยากุเลเวเอริทาวราตีเนเรดิญญาณีตวานีรุไทเนรุยันเนรุเลเลยองเนรุไอปโยเนรุโนเนรุทาวราตีเนเรตัพยุตัญญาสิเรสุระเลขันตะลาสอกอรมาบุระรุเลมขะมุปโย งานเล่มขามูงานอะไรเนี่ยมีสิ่งเดียวงานเล่มขามูสเอร่าวกูกาบีโร่เนี่ยงานยาลูกเรียชาวโยมมามายาวาลูกเรียตั้งยืนยันสิ่งเดียวลูกไม่รับยาสบยาเล่มขันเดียวยาวยิ่งชาเลยอามาโร่ป้าป้านี่รู้สูอีพี่คนนี้รู้สูรับปาร์เนี่ย ที่พี่นี่รู้ดีนี่สอบลุลุ่งสินไหนมาหรอไอ้นี่วันนี้สุปวินเซย์เป็นเช่นมาบ่เนาะเอริยุติมิสีเดสกาจอมยาสอบยาเปชาจิเมพิเดบ่เอไอสาวไอ้กูพามีเรื่องบุกุรีกันหรอยาสอบยากูเรื่องอ่ะแต่เด็ดดังตมีดังวิสุปฏิตายานาดัตนาวิสุปฏิตาทาวราสีนี่เรื่องดีนี่ดูว่ามีสิบุรุษเบียร์ละ เอร่างกูจีบีเมื่อสอบยากะตั้งอยู่ในยานิชีเดสอเลมขามูลุที่ดูนิโกงสวยเรื่องอะไรกันหรอมันก็มึงไม่ชิวปะเนาะแต่แกก็รอยันสุเรตบ่าวว่าเดียห์ต้องชาลุชินตีเราสุลุบมีสีดำมาไม่ได้เป็นลมยิ้มมาบุพันจิมามีมาบ่ตบ่าวว่ามา ถ้าสุราเลยเทอีเนี่ยเทถ้าเองไม่รู้โลกคบฉันไหนมารู้ถ้าก็เลยว่าต้องชาเลยเอ้ยอันเนี่ยบางสมัยชาเสียสีระเจ้าลุยอะไรตัวดูนี่ไม่รู้โลกยังยันสุราเลยตีฉันรู้ต้องชามาลุลุมาแบบเช่นเดียวต้องไม่ชาไว้เนี่ยลุลุนี่เรื่องสุริยะฮะโลกก็มันไม่ใช่นะไม่ใช่นะตัวว่าเลยไม่ใช่นะเดี๋ยว เอร่างกูยิ้มไปเช่นนับเช่นเดียวก็ตอนนี้ยี่ยนนั่นเราอยากได้ข้าจารย์เสียใจชาวอุกาโร่พยินสีมาตีริสัยในมือเลยมีอะไรได้ข้ามาวิเลจอมันเนี่ยพี่ตัวจ่าเลยเนาะวิเลจอมันเนี่ยพี่ตัว ยศวิญญาณเลยยาวดอมยศวิญญาณเนี่ยส่งเนี่ยขามาเลยก็ตระมีเนี่ยที่มีก็มีเลยเด็กเชิงกรรมายอบูดาลูกวงขามาตลาดส์ยศวิญญาณก็ที่ที่แม่แม่เนี่ยที่ที่จ้าจ้าบุญบุญเลยเนี่ยวงขามโยจ้าบังอะไรที่ พุทธสุเรตุนุเนี่ยขอเบี้ยวสุเมสุเองง่ากูเบี้ยวมาเป็นมันเนื้อลูกพุทธสัตว์อาเวสิเพงง่ากูเบี้ยวมาพุทธสัตว์มันเนื้อลูกที่ลูกที่เอาเบี้ยวแล้วก็ตอนนี้ก็ชอบชาเจนเนี่ยนี่เนี่ยแบบเบี้ยวสิงกรมาฮะคุมาตัวเราเสียบไว้ยังพิจารณาแล้วไม่จางได้บุ แต่ยังอาเป็นเลยเว้ยเงี้ยนี่ดีเลยตอนเสงานเนี่ยมาพยายามเชื่อแล้วนะสอแต่ลีเซ่เราสุเงี้ยดีนะพอเนาะแต่ยังอาเป็นเลยเงี้ยเลยโหแต่จีวาจีเทจีวาจีเรียดังตัวบูดาลูไม่เรียกมาโอ้ไม่เคยเห็นบูเรียเสียบยาบาลูวงการเลยไม่จริงนั่นเองนี่เนี่ยทำไม่รู้ยังสบยังอะเลยมาปั้นนัสวะ
ချက်၄ချက်နဲ့နိုင်ရှင်ပြီးတော့ပြောလိုက်ချက်ကောသရမင်းကြီးကိုပါထက်သွင်းပြီးတော့ငယ်ပေမဲ့လို့အထင်မသေးတဲ့မူးဆိုတာတွေကိုပြောတယ်။အော်မီးဆိုတာပိုးစိပြူလောက်မီးလေးဟာမျိုးတွေရွာတွေကိုမလောင်နိုင်မဘူးလို့အထင်မသေးနဲ့လောင်စားနဲ့တွေ့ရင် มีบ่มีบัวเลยอ่ะนิสสาพี่รอมีรอบจิผิดตาเนี่ยรอมีสอแล้วเทมดีเนี่ยอเสษิได้มวยเนี่ยที่มวยเนี่ยเงงๆเล็บๆสิได้เลยมามาไม่ไก่ไหนมาเตบ่อูไม่ไก่ตัดเตบ่อูสุบิตั้วพี่รออเทนเตบพี่รอมวยเนี่ยตั้วพี่รอไม่สอเนี่ยไม่กระซาเนี่ย ဝေးရဲ့အစိတ်ဟာလွန်ပြစ်ထားတယ်ပေါ့စိတ်တက်ပြီးသိနိုင်တယ်မင်းသားလေးငယ်ငယ်ရောင်ပေးစုလေးနဲ့သွားပြီးတော့ဘာမှအာနာမရှိဘူးထင်ပြီးတော့သွားပြီးတော့မကြည်စဲနဲ့တဲ့အာနာရလာလို့ရှိရင်သူကမင်းပြစ်မင်းတန်းတင့်သွားစေနိုင်တယ်အရေးယူခံရတတ်တယ်ဒါကောသရမင်းကြီးရဲ့ နှလုံးသားကိုထိအောင်ထည့်ပြောတာဟုတ်လဲဟုတ်တယ်နော်ထို့တူပဲနောက်ဆုံးမှာသူတော်စင်တမနာပုဂ္ဂိုလ်တွေကိုအသက်ငယ်သေးတယ်ဆိုပြီးတော့အထင်မသေးတဲ့မူလို့တရားဓမ္မသိတယ်အသိဉာဏ်အရာမှာကြီးတာငယ်တာနဲ့မဆိုင်ဘူးကိုကျင့်တရားနဲ့ပတ်သက်တဲ့အခါမှာလည်းပဲအသက်ကြီးတာအသက်ငယ်တာနဲ့မဆိုင်ဘူးဆိုပြီးတော့ရှင်းပြ အဲ့ပါကောသရမင်းကြီးကလက်ခံသွားတယ်ပေါ့နော်အဲ့တော့လောကမှာသူလည်းဖျားငါလည်းဖျားနဲ့ပြောကြတဲ့အထင်ပဲတမန်အဖြစ်အဲ့လိုအပြောတိုင်းလက်ခံရမလားဘုရားဝသနိုင်ငံမှာခေါင်းကြီးတို့တွေငယ်စဉ်ကတည်းကဖျားဆိုတာကောရောဘုရားကိုပဲလက်ခံထားကြတာဖြစ်တယ်အဲ့လိုလက်ခံထားတဲ့အခါမှာ ဖျားဟုတ်ကလားအစ်မမယောဟုတ်ကလားဒုကိုးကွယ်နေတယ်ဖျားဟာတကယ်ကိုတပည့်ညွတ်ညံတော်ကြီးကိုရပြီမန္တရားတွေကိုဟောလို့တရားတွေကိုလက်မှတ်ကိုဖော်ပြနိုင်တဲ့တရားဖျားကောတကယ်ဟုတ်ကလားလုံလောက်တဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တကယ်ဟုတ်ကလားစဉ်းစားချင်မှစဉ်းစားမယ်ဘုရားဘာသာတွေအနေနဲ့ เนาะမစဉ်းစားကြဘူးမစဉ်းစားဘဲနဲ့မိယိုးဖလာအနေနဲ့အလွယ်တကူပဲလက်ခံလိုက်ကြတယ်လက်ခံလိုက်ကြလိမ့်မယ်လို့ထင်သို့တော့မြတ်စွာဘုရားလို့တကယ်တထစ်ချယုံကြည်ပြီးတော့လက်ခံဖို့ရအတွက်စစ်ဆေးရလိမ့်မယ်အကြောင်းရှာလိမ့်မယ်အကြောင်းအကျိုးသင်ရောမှလက်လူတွေကကိုယ်ဝယ်တဲ့ ရွှေကြတော့မှတ်ကြောက်တင်ပြီးတော့ခြိတယ်လေရွှေစစ်သလားမစစ်ဘူးလားအည်သွေးကောင်းသလားမကောင်းဘူးလားနော်အဲ့တိုင်းမဟုတ်ရင်ဘယ်သူမှဝယ်မှာမဟုတ်ရှေးဆိုင်နေရှေးမစစ်ဘူးသူကဝယ်ရွှေကြတော့အဲ့လိုစစ်ဆေးပြီးမှရွှေစစ်ပြီးရွှေမှန်ပြီးအည်သွေးပြည့်တယ်ဆိုမှထိုက်တန်နဲ့ဝေ့ကြည့်တနာပေးထို့တူပဲစိန်တို့ကြောက်တို့ဆိုတာလဲ ပြင်တိကြီးတို့အင်းကြီးတို့မဖြစ်အောင်စစ်ကြဆေးကြတာအဲ့လိုစစ်ပြီးတော့မှလက်ခံတာဖရာရောအဲ့လိုစစ်ပြီးမှလက်မခံတဲ့ဘူးလားနော်ဖရာဆိုတာနဲ့ကိုယ်ွယ်လိုက်ကြမလားအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကနေ့မှတ်သားနိုင်ယူကြအောင်ဖရာအစ်စ်တွေ့ဖို့ ချေရခံရမယ်ချေရခံနဲ့နီးတွေကိုပြောဖရာအစ်စ်ဟုတ်မဟုတ်ချေရခံပြီးတော့ကြည့်ရဆိုလိုတာကဆင်ချေရတွေ့ရုံနဲ့ဒီဆင်ကြီးဟာတကယ်ကြီးမားတဲ့ဆင်မြောင်ကြီးလို့လက်ခံလို့မရသေးဘူးတဲ့ဆင်ချေရတွေ့ပြီးတော့ဆင်ကောင်ကြီးထီအောင်တွေ့မှဆုံးဖြတ်လို့ရမှာပါ
တချို့ကျတော့ဆင်ကောင်းကြီးတွေ့နေတဲ့နဲ့ဆင်းရိုက်ဆင်းချေရလိုက်ရှာနေကြတာလည်းရှိသေးတယ်နော်ခဏခဏဆင်ကြီးမြင်နေပြီးမှခြေရာကြည့်အောင်မယ်ဆိုပြီးတော့ခြေရာလိုက်ရှာအဲ့တော့ဆင်မတွေ့သေးခင်ကတော့ခြေရာခံရမှာတတ်သေးကြတယ်တွေ့ပြီးမှတော့ခြေရာခံရမှာမလို့တော့တာနော်ရသဗျာကိုယ်တိုင်ကဒီသုတ်တန်ကိုဟဋ္ဌိပဒောပမဆိုပြီးဟောထားရှိဟဋ္ဌိပဒဆိုတာဟဋ္ဌိဆိုတာဆင်းပဒဆိုတာခြေရာဥပမာဆိုတာနှိုင်းရှင်ပြီးတော့ပြတာဆင်းခြေရာခြေရာခံပြီးတော့ဆင်းကြီးရဲ့အရွယ်အစားဆင်းရဲပုံမှန်တဏ္ဏကိုလက်ခံကြရလိုက်ရှာကြခြေရာနေလိုက်ပြီးတော့ဆင်ကောင်းကြီးတွေ့မှဆင်းဆိုတာတည်ကြတယ်ဆိုတာဆုံးဖြတ်ကြတယ်အဲ့တော့လူပဲဖရာစစ်တွေ့မှုခြေရာခံနည်းကိုမြတ်စွာဘုရားဟောဒီသုတ်တန်လေးဖြစ်လာပုံကလည်းစိတ်ဝင်စားစရာကောင်းတယ်သူကတာဝတိမြို့ကပဲဇာနုသောနိဆိုတဲ့ပုံနာကြီးကသနုသုံးနည်းဆိုတာဘယင်းရဲ့ယာဓုပရောဟိတ်ယာဓုကိုခေါ်တယ်လို့ဆိုတယ်သနုသုံးနည်းဆိုတဲ့ဘယင်းရဲ့ပရောဟိတ်ပုံနာကြီးကခန်းကန်နန်းနာနဲ့ရှေခေတ်ကတော့ပေါ်ရမြင့်နဲ့ကာကြီးတွေမရှိသေးဘူးမြင်းလဲကိုအလှဆင်ပြီးတော့စီးလေးစီးထားရှိတယ်မြင်းလဲဟာအကောင်းဆုံးပဲအဲ့ဒီခေတ်ကမြင်းရင်ကိုစီးပြီးတော့လူတွေဟာကိုယ့်ရဲ့ချမ်းသာကြွယ်ဝမှုလူထင်ကြီးစရာတွေကိုပြလေးရှိကြတယ်တထေးတကြွယ်တွေဟာမြင်းထားမြင်းလဲကိုစီးပြီးတော့ပြကြတယ်အဲ့ဒီဇာနုသောနိဆိုတဲ့ပုံနာကြီးကတလမှာတစ်ခါလောက်သူကမြို့ရှိုးပြတယ်သူ့ရဲ့ချမ်းသာကြွယ်ဝမှုမြို့သူမြို့သားတွေကိုပြဒီတခါသူပါလှုပ်လာတော့ဆိုသူစီးတဲ့ယထာကဝေသာတွေနဲ့ကွတ်ထားတဲ့ယထာအဲ့ဒီယထာကိုဆွဲတဲ့မြင်းတွေကဆွတ်ဆွတ်ဖြူနေတယ်မြင်းတွေအဖြူရောင်နေသူကိုယ်တိုင်ကလည်းခေါင်းပေါင်းနဲ့အဖြူဝတ်စုံကလည်းအဖြူမြင်းတွေကိုအမတ်တညာပေးတဲ့ကြာဘောကလည်းအဖြူအလုံးဟာလူတွေကလည်းတဏီတဲ့အဖြူရောင်ဝတ်စုံနေတယ်သူ့အချမ်းရံပြိတ္တရလည်းအဖြူရောင်ဝတ်စုံအလုံးဟာဖွေးဖွေးလှုပ်သွားအဖြူရောင်ဝတ်စုံနေတယ်တဏီတဲ့ဝတ်ပြီးသူ့အိမ်ကနေထွက်မြို့ကိုပတ်တယ်မြို့ကိုပတ်ကြည့်ရှေးခေတ်ကချမ်းသာကြွယ်ဝတဲ့ယာဓုကုန်သိန်းကြီးတဲ့ပုဂ္ဂိုလ်တွေဟာသူတို့ရဲ့အရှိန်အဝါတစ်ခုကိုအဲ့ဒီပုံစံနဲ့လှဲ့လှဲ့ပြီးတော့ပြလိမ့်ရှိတာတိုင်ကန်လှဲ့လှဲ့တယ်လို့ဒီလိုခေါ်တာပေါ့နော်တိုင်ကန်လှဲ့လှဲ့တယ်အဲ့ဒီလိုလှဲ့ရင်းကနေပြီးတော့မြို့တောင်ပဲပေါ့ရောက်တဲ့အခါမှာတောင်အရက်စူးစူးကနေပြီးတော့ပရဝိတ္တူလာနေတာအဲ့ဒီပရပိုက်ကလည်းသူ့ရဲ့နာမည်ကပီလောတိကလို့ခေါ်တယ်အဲ့ဒီပီလောတိကဆိုတဲ့ပရပိုက်ကဇေရွန်ကျောင်းဘက်ကနေသူပြန်လာတာပြန်လာပြီးတော့မြို့ထဲကိုဝင်လာဇာနုသောနိပုဏ္ဏကြီးကပရပိုက်ကိုလေးစားတယ်လေးစားသည့်အတွက်ကြောင့်စတင်ပြီးတော့သူကနှုတ်ခွန်းဆက်လိုက်တာယထာဘောနေပြီးတော့နှုတ်ခွန်းဆက်တယ်ဟန္တကုတောနုပုံဝိဆယနောအာဂိစတိတိဝတိဝတ္တသူတိုင်ကန်းလှဲ့လှဲ့ပြီးတော့ပြတဲ့အချိန်ကလည်းပဲလူတွေအားလုံးထင်သာမြင်သာရှိတဲ့နေ့လေအချိန်မှပြတာနော်မနေ့ဆိုရင်လည်းအိယာမထားတဲ့လူကရှိသေးတယ်လေအဲ့ဒီလူတွေမတွေ့လိုက်ပါဆိုလို့နေ့လေမှပြအဲ့တော့နေလေကြီး
tu tuare lanyau ma pilodi ka sura provai ni no pilodi ka provai ye anwe ga wisayana anwe da mu anwe ne be name khone shi ja de tru si handa kudonu bhavan wisayano agisati thiwa divata are ni ye ni sura ni le chei aku ni le chei ni ma de Shin Wutai, Wisayana, Pehamya, Jola, Rado, Shin Jiwea, no such a lap, your light. Me late. Hello, me late, Kaja. Ito ko aham, Bo Agesami, Tamanada Kormada Tandikar. Tamana Korma, sorry. Yang korma sikani biro tu langira wadu. Sinaidi. Kalau siya provide ya le, nyesa piyaku liza re bukuri. Pada amatuhi medu piyaku jinyu jare liza jare. Nyesa piyaku piyaku tima piyu jare. Tuwa le siro jauhma ni biro, nyesa piyane tui biro piyana rapsenu. Piyak piyana rungnu mireka. Kube tamana korma ne dwe bi piyana re lu piyo, dwe bi piyana. Eri ma sanu doni pouna jiya thamme re, dangke minyati pou wisayano, tamana ta korma ta piyanya wiyatiya. Pandito minyi, tu piyo lai de sakaliya, ha piyo ronso. Shin Wisayana blue tema the lady. Shihan Gorma ye Lima Junchim who Adipinya ye, Ji Chene Patavi, blue tema the lady. Pinya Shilu, you sabba the la. Shin Gorma si Dwaresro. Shin Gorma ye Pinya Ji Chen a blue lay. Pinya Ji Chen a blue lay. Shin Gorma go, Lisa Taita Pinya Sire, Pinya Shin Lumya, Shusabhada Lara. Aishakaliriya ni Drusadara, no? Elu Milede Kajara. Kosa Hampo, Kosa Tamnata Kormata Pinya Vidya, Yansa Nitami. Shihan Gorma ye Pinya Yi Cheng U Tiya La O Chanuka Pha Mo Le Damiya Savyagu Tupalao Leza Re Sura Pyo Re Shihan Gorma ye Pinya Yi Cheng U Tiya La O Chanuka Pha Mo Le Shihan Gorma Pinya Yi Cheng A Palao Dainda Mo Le Pama Te Kama Le Pyo Re Nga Ka Pha Mo Le Tu Ka Pha Mo Le No. Nga yi chene yahan korma ye pinya uti nahi bap la luk tu piora. No. Kosa hampo chanuka pelu sentang mule. Yahan korma ye pinya yi chenga yo pelu sentang mule. Solure dewe ka di tu sene yahan korma ye pinya yi chenga mandi nahi mulu piora. No, ngah bah mudi amale tidur seluruh. Ngah belum tolu di nai male tidur hamil. Yang orang maya punya isingu ngah bah mudi nai male. Pio biru tua, tapi nuna dari doi gua. Tapi nada korma tapi nyawi dia saya sania. Yang korma gua punya, yang korma ya punya isingu tidak pukuh. Yang korma lu buku apa tinai mapo? Hode, mimu tau ni gu tanya, mimu tau ni lo mienne walau lu amapo, tanya siapa lu amapo? Walau ni hati dili mimu tau ngah mieni belu lu time deh, no? Tunyi mata tanya lu ya mapo, di tanya siapa lu mienne le se, tu lu mienne pesine we tanya lu ya. Mienne taipole, tu nao mienne yaa neve taino yaa.
เออยางกรมะเยปัญญาอี้ชิ้นโหตีผู้สวยตุลุปัญญาสิมายางกรมะเยอี้ชิ้นโหตีมาบ่จนุลุลูก็บลาบลาลุตีไหนมาแลถ้าอะดูผิดไล่ได้สักเนาะจนุลุลูก็บลาลุพี่แล้วยางกรมะเยอี้ชิ้นโหตีไหนมาแลสรุปสานุตุนี่ปุญญาจิก็อ๋อ ยังกรรมะกูจะแก้กูมีเมียนเดสกลุนี่เนี่ยต้องชาบีกูกูนั่งชาบียังกรรมะกูกองซงชิมวันนากูเด็กยังกรรมะกูตามเมียนเดมีรถชิมวันไรทับเอลูเปลี่ยนไรเด็กข้ามาพระใบกับอาบยามเปลี่ยนรถซงจะนุกับพามุ เป็นลูกเส้นเนี่ยบุยังกอร์มาอุชิจูนายามาเลยเด็กเนาะยังกอร์มาอุชิจูเมปุกุฮะตุยยี่เชงอ่ะตาลอยไปรอประตูมาตุตุไต่ได้เสียงานเนี่ยอ่ะตานั่งเสียหาลูกสาวลูกบ่เนาะเป็นยังสิเด็กปุกุฮะตัวนี้ตัวไต่หนุยามตุยยี่เชงเนี่ยเป็นตัวเบี้ยวลูกยามจะนู้นนี่เนี่ยแล้วมันมีบุ ชิมวันเนี่ยลูดองเบี้ยวเสียมันลูบาบูเลยยังกอร์มาอุชิมวันเนี่ยสุราตู้ยี่เชงอ่ะไปตู้ทบพม่าบ้าแล้วก็มาที่นู้นเนี่ยทบพม่าเยอะเลยยี่เชงอ่ะมันหัวชิมาหัวดาวเนาะยี่เชงสุราเบี้ยวอ่ะตัวตุเปียลาละดูยี่เชงสิงห์งอนเจ้ากองนี่ยี่เชงอ่ะเลยสิงห์งอนเจ้ากองเนี่ยมันสิบีตาเลยดิ มาเจ้าเต้นเนี่ยสระเจ้าแม่ก็หันเนี่ยจีระมันตู้มาอี้เชียงสิบีดาเนาะมาเจ้าเต้นจีรุดูอี้เชียงเต็มละรำหอบผู้อี้เชียงตัวมันดูสิบีดาเอร่าลุยยังกอร์มาตู้ชิจูมาชิจูได้เด็กคนเนี่ยปีระหอบผู้เรตตัวตู้กูนกูเรชิจูเสียดีปีนี่เด็กปุ๊กกูนกูเรก็ช่วยเสียเจ้าเสียเพียงนี้บีดา มาเจ้าเต้นไล่มาช่วยเสร็จตัวเราหอบผู้ลุกเบี้ยวเจเนสกาไปเนาะแต่ประเด็นลีนเนี่ยตัวต้องเรียกต้องไปเนาะยังกอร์มาปัตตาปัตตาโทตู้ยี่เช่นเนี่ยตู้ชิมวันนาวาจันโอลูลูกับลูลูชิมวันไหนมาโรชิมวันเดลูลูลูกเบี้ยวไหนมาโรแต่นี่เอาเพียงเดี๋ยวเพื่อนสาระยังกอร์มา ชิมวันขันยาเด็กปกุฎิกาทัศน์ชิมวันเด็กปกุบาลเราสรุปเลยชิมวันขันยาเด็กปกุตุสรุปเลยเด็กเบกะก็ตลาดได้งานดูเด็กะก็ตลาดเบญิโกชิมวันยาเมื่อกระนั้นได้งานดูเด็กะไปวิธารมิญิโกชิมวันยาโกข้องส่องโกชิมวันยานาเด็กะแต่จะมิญิโกชิมวันเนี่ย เจ้ามาดีก็เลยมหาเจ้ามาอุชิมันเนี่ยสวัสดิ์ตัวหันตัวลุชิมเอริลูชิมันขันยาเดกอดละเมญีก็โอระอุชิมันเนี่ยชิมันขันยาเดเปวิดาระเมญีก็ยังสอบยาอุชิมันเอร่าชิมันขันยาเดปกุรีเอปกุรีชิมันขันยาเดปกุว่าชิมันเนี่ยพยาลุทุรุสุลุเรบ่เนาะ เออชิมวันกันปกุริกันนี่บีโรชิมวันเนี่ยพยาโซตู้ชิมวันไม่ปกุบะตามันปกุริอะชิมวันน่ะหมอบผู้สวยใจเป็นเนี่ยที่ปิดดอดิกาสระไปกันรูปย่อระปัตตาปัตตาโทวะโตปองกอร์โมติโทเทวะมนุษย์ตานานลูรีนัดดีเรามาที่แกกูมีมีสมบูรณ์กว่าเด็ก ชิมวันขันยาเรลูเมนนัมเมนเปียมาเมนเนียชิมวันมูขันยาเรปกุบาลสุดเลยเอรู้เปียวไรเด็กข้าจารอแต่ตุรุณอุตุยสมบีรอขณะลิยาปิสกาเปียวเนจารานะสกาเปียวนี่เด็กสานุตอนนี้ปูนายีกับปาเปียวรู้สอเอชิงวิสัยนา เป็นลูกจ้องดูดีกูด้วยปีโรยังกอร์มาบอกมาที่ลูกจีนอยู่ใจดีพิจารณาเนี่ย
ပါကြောင့်ရဟန်းတော်မှာကိုတလောက်ကြည့်ထင်ကြည့်ရတယ်လေပါကြောင့်ရဟန်းတော်မှာကိုတလောက်ကြည့်ညိုရတယ်လေသူပြောတဲ့စကားတွေကအလုံးကိုကြည့်ညိုတာသူနဲ့အလမ်းမမီဘူးဆိုတဲ့အတိတ်ပဲနဲ့ပြောပြီးချီးမွမ်းတာဖြစ်လို့တလောက်ချီးမွမ်းတာပါကြောင့်ချီးမွမ်းတာတော့ဆိုတဲ့အခါမှာပြပိုက်ကပြောတယ်ဥပမာတစ်ခုပြောပါမယ်တဲ့သူချီးမွမ်းတာတခြားကြောင့်မဟုတ်ဘူးတဲ့ လောကမှာစင်နေပေါ်တဲ့စင်တော်တွေမှာဝင်ပြီးတော့စင်နေအကြောင်းကိုကောင်းကောင်းသိတဲ့စင်ဆရာတယောက်ဟာစင်ပေါ်တဲ့စင်တော်ကြီးတဲ့ကိုတောအုပ်ကြီးတဲ့ကိုရောက်သွားတယ်အဲ့ဒါလိုရောက်သွားတဲ့အခါမှာသူဘာတွေ့လဲစင်နေပေါ်တဲ့တောကြီးတဲ့မှာ ချေရာကြီးတစ်ခုတွေ့တယ်ဆင်ချေရာကြီးတစ်ခုတွေ့တယ်အတော်ကိုကြီးတဲ့ဆင်ချေရာကြီးတွေ့တယ်အလရကလည်းပဲကြီးတယ်အနံ့ကလည်းပဲကျယ်တယ်အဲ့ဒါလို့ဆင်ချေရာကြီးတစ်ခုတွေ့တဲ့အခါမှာတဲ့သူဆုံးဖြတ်ချက်တစ်ခုဖြတ်လိုက်တယ်ဟာအတော်ကြီးတဲ့ဆင်ကြီးပဲဆင်ချေရာကြီးလိုက်တာနဲ့သူက ဒီစင်ကြီးကအတော်ကိုကြီးတဲ့စင်ကြီးပဲလို့စင်ချေရာမြင်လိုက်တာနဲ့ဟာဒီစင်ကြီးကအကြီးကြီးပဲလို့ချေရာကြည့်ပြီးတော့ပြောတာလောကလူတွေလည်းကြည့်နေချေရာတစ်ခုကြည့်လို့ရှင်ဟာချေရာကြီးကအကြီးကြီးအကောင်ကြီးကတော်တော်ကြီးမှာပဲဆိုတာဆုံးဖြတ်ကြတာပဲလေသူလည်းစင်ချေရာကြီးကိုကြည့်ပြီးတော့ ဒီစင်ကြီးကအလွန်ကြီးမားတဲ့စင်ကြီးပဲလို့ဆုံးဖြတ်သလိုပဲတဲ့ဒီကျွန်ုပ်ဟာလဲဂေါတမဘုရားနဲ့ပတ်သက်ပြီးတော့ခြေရနဲ့အလားသဏ္ဍာန်တူတဲ့အချက်၄မျိုးခြေရ၄ခုကိုတွေ့ထားပါတယ်တဲ့ဒါကြောင့်မို့သစ္စာဘုရားပေါ်မှာသူဟာအလွန်လေးစားခြင်းကြီးနိုးခြင်းမြတ်နိုးခြင်းဖြစ်တာပါတဲ့အကြောင်းမဲ့မဟုတ်ပါဘူး ရန်ကုန်မှာရဲ့အသိဉာဏ်နဲ့ပတ်သက်တဲ့ခြေရာ၄မျိုးကိုသူတွေ့ထားတယ်။စင်ကောင်မှာဆင်းရဲခြေရာ၄ခုရှိလို့သူကလည်းဒီပုံစံမျိုးဥပမာပေးတာပဲဖြစ်လိမ့်မယ်နော်။အဲ့ဒီမြတ်စွာဘုရားနဲ့ပတ်သက်ပြီးတော့ခြေရာခံလိုက်တာကသူ၄မျိုးခြေရာခံပြီးပါတယ်ဆိုပြီးတော့ဒီမြတ်စွာဘုရားဒီခြေရာ၄ကိုကြည့်ပြီးတော့ သမ္မတံဗုဒ္ဓဝတ္တသောဘဂဝါမြတ်စွာဘုရားဟာတကယ်ကိုအမှန်အကန်တရားဓမ္မတွေကိုကိုယ်တိုင်သိတဲ့ဗုဒ္ဓအစစ်ဖြစ်ပါပေတယ်။သက္ခာတော်ဓမ္မသူဟောတဲ့တရားကလည်းအမှားမရှိတဲ့တရားပဲဖြစ်ပါတယ်။သုတ်ပတိပန္နောဝတ္တသာဝကတံကိုတတဗဂဝတောသာဝကတံကိုအဲ့ဒီမြတ်စွာဘုရားရဲ့တပည့်တွေဟာလည်းပဲ လုံးဝမှတ်ကနဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေပဲလို့ယရဏ၃မှတ်နဲ့ပတ်သက်ပြီးဆုံးဖြတ်ချက်ချနိုင်တယ်ဒီအချက်၄ချက်ခြေရာကိုကြည့်ပြီးတော့သူဟာဖရာအစစ်တရားအစစ်တန်ခါအစစ်ဆိုတာကိုယရဏ၃မှတ်ရဲ့အစစ်အမှန်ကိုသူသိရှိတာဖြစ်ပါတယ်အယံမဲ့မဟုတ်ဘူးဒီပြပိုက်ကနော်ဖရာကိုသူဒီလိုကြီးညိုတာဟာအယံမဲ့မဟုတ်ဘူး မြတ်စွာဘုရားနဲ့ပတ်သက်ပြီးတော့ဖရာအစ်စ်ဆိုတာသူလက်ခံယုံကြည်တာဟာဟောဒီခြေရာကြီး၄ခုသူတွေ့ထားလို့ပဲဆိုပြီးအဲ့ဒီခြေရာကြီး၄ခုပြောတဲ့အခါမှာမလို့ပြောတော့ဆိုသူရဲ့အတွေ့အကြုံညဂေါရမြတ်စွာဘုရားပွင့်လာလို့ဒေတာတစ်ခုခီးကြွတော့မယ်သတင်းတွေကကြွတင်ပြီးတော့ပြန့်နှံ့ ဂေါရမဘုရားကြွလာလိမ့်မယ်တမနာဂေါရမလာလိမ့်မယ်ဆိုတာအိန္ဒိယနိုင်ငံမှာရှိတဲ့စနဗရတိုင်းကြီး36တိုင်းကလူတွေဟာစိတ်ဝင်စားနေကြနော်စိတ်ဝင်စားတယ်မန္တလေးလာမယ်ဆိုမန္တလေးကလူတွေဟာစိတ်ဝင်စားမှာပေါ့နော်ရန်ကုန်တိုင်းသွားရင်ရန်ကုန်တိုင်းကလူတွေဟာစိတ်ဝင်စားအဲ့လိုတိုင်းဒေသအသီးအသီးမှာရှိကြတဲ့လူတွေဟာ
Korma pura, ya, cua lali me, beni beye lali me, so, segun saja. Tangan bungkuri garo, tui jene, pu jene, kero jene, ti seila pasi de. Aite me, adinyan cua ware bungkuri, ya ruci de bungkuri garo. Korma pura, name cila de, sanyene, megoni me me, so, duria le padi de, no? Pura, homo ho. တကယ်အရေးချင်းရှိတဲ့ပုဂ္ဂိုလ်ဟုတ်မဟုတ်သိချင်냐ဒါကြောင့်မို့ဒေတာတခုသွားပြီးဆိုရင်အေဒေတာကိုအုပ်ချုပ်တဲ့ခတ္တိယဆိုတဲ့ပညာရှိတွေခတ္တိယပန္ဒိတ်လို့ခေါ်တဲ့မင်းမျိုးမင်းနွယ်တွေကပညာရှိပုဂ္ဂိုလ်တွေဟာကျွတ်တင်ပြင်းစင်ကြတယ်ကောရဝပုရလာရင်ဒီမေကုန်းနေမေးမယ်ဆိုမေကုန်းပုစ္ဆာတွေကျွတ်တင်ပြင်းကြ အဲ့လိုကျွတ်တင်ပြင်ဆင်ထားတဲ့မိဂုံးနေအနစ်နဲ့လာလာကနေပြီးအမျိုးစုံနေအောင်ငါဒီလိုမေးရင်သူဘယ်လိုဖြေမလဲဘယ်လိုဖြေရင်ဘယ်လိုပြန်ပြီးတော့အထောက်အကူမဲ့စွာတွေကအစမြတ်စွာဘုရားကိုပညာစမ်းနေတဲ့မိဂုံးနေအများကြီးဆင်ထားကြတာသူတို့ဒေတာတခုရောက်တန်းရောက်တန်းအဲ့လိုစောင့်ကြည့်နေကြတာမိဂုံးနေနဲ့ မြတ်စွာဘုရားတကယ်ကြွလာလို့ပိဋကတ်ကြီးကခေဟုကျိုးဆိုလို့မြတ်စွာဘုရားကအဲ့ဒီပိဋကတ်ကြီးကိုတရားဟောတယ်ပိဋကတ်နဲ့ဆုံးတွေ့ပွဲမှာတရားဓမ္မတွေကိုဟောပြောနေဆုံးပါတယ်အဲ့ဒီလိုတရားနာလဲရတဲ့အခါမှာခုနမေကွန်မေးမယ်လို့မောင်းတင်လာတဲ့ပုဂ္ဂိုလ်တွေကကုတ်သွားကြမေးတော့ ရသော်ဘုရားကိုမေးခွန်းနေနဲ့မေးမယ်ဆိုပြီးတော့လှုပ်တဲ့ပုဂ္ဂိုလ်တွေကမေးလို့စိတ်တွေခံသွားပြီသူတို့မေးမဲ့ဟာတွေကအပေါ်စားတွေဖြစ်သွားပြီခေါ်လိုက်တဲ့တရားတွေကိုနားလိုက်တာနဲ့မမေးရတော့ဘူးတချို့လည်းမမေးရပဲနဲ့ကြောက်သွားတယ်အဲ့ဒီမှာထေရဝါဒဆရာကြီးကအကြောင်းပြထားတာပါပြထားတော့ဆိုမြတ်စွာဘုရားကဘေးကြွပြီးတရားဟောဟောတဲ့ တရားနာပရိသတ်ကြီးကိုမေတ္တာဖြန့်ပြီးတော့ဟောတယ်မေတ္တာပို့ထားတယ်ပေါ့အလုံးချမ်းသာကြပါစေတရားဓမ္မအတိရကြပါစေလို့မေတ္တာပို့မေတ္တာစိတ်နဲ့လွှမ်းခြုံထားတဲ့အခါကျပိသတ်အလုံးပေါ်မြတ်စွာဘုရားဟောလိုက်တဲ့တရားပေါ်မှာကျင့်တတ်သွားကြတယ်သူတို့ယံလုံးမဲ့ပုဂ္ဂိုလ်တရားပေါ်မှာမရှိတော့ဘူးเนาะမေးမယ်စမ်းကြည့်မယ်ပြောမယ်ဆိုပုဂ္ဂိုလ်တရားပေါ်မှာမရှိအဲ့လို မေတ္တာတန်နဲ့လေခေါ်တယ်ခေါ်လိုက်တဲ့တရားလေအကြောင်းနဲ့အကျိုးနဲ့စိတ်နေအောင်ရှင်းပြမဝင်အောင်ဟောတာဆိုတော့အဲ့ဒါတွေကိုနားလဲရတဲ့ပုဂ္ဂိုလ်တွေကအတိညာဉ်တွေပို့ပြီးတော့ကိုမသိတာတွေသိလာတယ်သိပြီးသားတွေပို့ရှင်းသွားတယ်ဆိုတဲ့အခါကျမေခွန်လေးတွေအသာပြန်သိမ့်ပြီးတော့မြတ်စွာဘုရားကိုဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိဆိုဘုရားကိုယ်ဝယ်စိတ်ကထားကိုရှောက်
เอราเชียตะคุเวเอรลุคัตติยะปันไดโนสุเรตะเกปัญญาศีริยะยัสสะพะยะโกเมโกเมเมสุวินาเรตุริยะมะเมเวเนจินัตปิเปลี่ยนตวาจาระหาดากอรมะปุระเออีชิ้นจองเวสะดิเชียโกจิปิรตุหาส่งผัดดาบาลุเปาดาตัมมะปุคคะมะหอบุจิตะเกไถไถเจปัญญาศีริยะสาวิเมโกมะเมเยรอบุสะตวาดาพะยะเยอติญันโกตุขัมมันเปาะจาโลยะตวาเนาะทุตุเวคัตติยะปันไดโลဆိုတဲ့ဒီအမျိုးကလူတွေတာမဟုတ်ထိုခေတ်ကဝိရာจังงานကိုသင်ယူနေကြတဲ့ဗြဟ္မဏမျိုးယိုးကဗြဟ္မဏပန္ဒိတ်ဆိုတဲ့ပုဂ္ဂိုလ်တွေကလည်းပဲဒီတိုင်းပဲမိကိုနေမိဖို့ကြံရွယ်ထားကြတယ်တရားဝဲလာတရားနာလိုက်တဲ့အခါကျဉ်းတတ်ပြီးဘယ်သူမှမမေးဘူးဥပဒကအဖြစ်ခံယူပြီးအိမ်ပြန်သွားကြတယ်กาหปติปันไดลุขอเรตัมมังกုံกုံเนกုံยองกုံเวลุบิรซาเรตัมมังปกกุริหาแลเวดีไดเมตูรุแท้มาคัดซวซวปัญญาศีเดปกกุริหาแลเวกอรมะปุระไลเมกุนิเมเมโซบิร
变成那个家了，这压力嘞那比哟，都嘛没没到变多家嘞。哎啦哈，起码嘞，吃呀，这里个对事情没，哎里吃这个吃不着，都哈，搞了嘛不得，别人以前我该看明白嘞，大家没记住嘞。那送的苦啊，把人说，路里也单位内嘛，路老干嘛，卡地亚说的。妙有个得苦，偏不那说的妙有个得苦，为那卡不地说的妙有个得苦咯，妙有呢？那老说妙有个咯，别人是是开的咯，奥丹拉妙的说，哎咯，三里妙的嘛，阿面上个都妙个是，卡地亚偏不那为那，对罗哈，别人他说比罗。妈妈那里呢，妹妹的哥哥老比拉家的不够的呀。这样为了比这样拿来赚的这边呢，没过你变得米了，没没家老板呢，没少别也这边一片看有多家的，五百的家片看有多家的。那这个，把他的阿哥丽丽和表比了，你家的怎么拿出来不够的？我估计嘛，怎么拿新银行说不让把他银行里点我。怎么拿路？哎，你看看怎么拿出来？你还记得？喏，阿达的呀，可能个不白的个啥？怎么拿欧苏都考虑到的呀？怎么拿出来？阿达没有送路被表阿妈批的，喏，阿达没有送，阿达送个不够的呀，来呗，地带没？搞了不然呢？对于妹妹送不了。把他送，都是有啥妙手呢？你说这个美国 mountain 那的不够厉害了呗？这样我也要信大家的。哎，你这样我也要信了，比如这样拿来的看嘛，都是地他的地里呢。你说这样好来的这样里呢？你说这样好的这样个？阿妈原没事，叫你就你你比了，对他好，都是对他那里啊，乱瞧你，乱瞧比了。妈妈原因，这个个，但你啊，我个路将天比了，路他里啊，但你啊，我个没路奶奶，见你蛮地段的。你说别人好的，没个是吧？见你啊，地段的，但你啊，我个路奶奶，见不得是啥个？你说别人这样，哪里啊来看嘛？都是哈。阿弟的呀，阿妈的呀，我也是比，哎，你猜嘛？都是把皮都下拢着。这样拿来呀来看嘛，都是把第二年的皮都比。多的嘞，多的嘞，俺都提了米了，那不是俺都哈？阿别个也嘛，都看不会进来，人生也落不落，干高了，提了米了，干高了，都是提的，阿弟的个好路天比了，天气比。过过年的呀，过这个的呀，这的呀，满天。过有啥的，有啥的，过这个有啥事，满天比了。虽然比俺们过过年家了，啊，苦过了嘛，不然后来的的呀，哪里呀嘛，俺们话什么我的呀嘞？别死了嘛路，刚刚路，刚刚路，所以，都如何？老少嘛，每公每户，啊，大家。别说别人是刁蛮家的，这比如说，先别人也打的那无言比了，这比一些看有别人的，是怕他底下的表娘的嘞，喏，怕他隔壁姑表姑娘，不然怕他些看有，不然怕他也喊些看有家比了，这样的话真正就过出家的，本来的第六节呗，第七啊，第六个。看你呀，班里的个，妈咪也不，什么那班里的个，妈咪也为你尽那多家的。噶不的班里的个那位，每个人妈咪为你们说下，我尽那多家的。他们那班里都考的，哎呦，没有没有事的，不过的嘞。都都得得都，说干他的，哎呦，我那里有送比的，可是我不然也，哎呦，来看家的说。地起码的，车啊，这肋骨起不了。哦，地，你说别哈，这个他妈当不着呗。
Korma Buddha hata ke tamma tamma udapsa bhavire. Tu hore deya hata ke tu khata apsa bhavire. Tu ye dvita ugadi ta ke taupati panna. Mangane chengu chimare du. Thilu turuha lekha yonji la jare surago. Tu kura intuishi. Tu kura intuishi kohara. No? Era go chibiro. Korma Buddha ye ji chengu. Tuha akai kapiro yasa pya pa ma chinyu chin myanu chin le sa chin ne yan yasa pya ko ebadama ho chinyu myanu soa lakkhan ne so raw pyo pya ai ri ja do sanu thoni pouna ji ga khona dong ga tu ga myin le bo ga ni pi lo saka pyo da Parabai ne tu ne saka pyo ne cha. Dhilu pyo le piyo. Mene wo ha sen ne. Sen bi. Nyaswa pya si de pe ku. Le o chi piyo. Namo tata. Bhagavato arahato. Tama tama utata. So piyo. Tongji. Nyaswa pya ku. Karo de. Sanu toni sa de. Prohe pouna ji ga. Piloni ka. Parvaiye, Pyosure Sakaaye, Soma, Mienlevoha Sembiro, Nyasavyao, Karo Re. Karo Pire Kama, Tuye Taunta Chako Phobya. Pedo Khamya Nga, Nyasavyao Thang Sikha Biro, Nyasavyao Ne Tuisun Sakaa Pyo Yapa Male. Myole Ne, Nyasavyao Ne Tuichene. Erilu Tu Taunta Bi, Tiniya Mata Khanya Toa Bi. နောက်ပိုင်းကဆက်ပြီးတော့မြတ်စွာဘုရားနဲ့တွေ့တယ်။မြတ်စွာဘုရားနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားစီတော့တွေ့တယ်ပေါ့နော်။တွေ့ပြီးတော့ကြောက်တယ်။စေရွန်ကြောင်းဘက်ကခီးဆက်ထွက်သွားပြီးမြတ်စွာဘုရားနဲ့တွေ့တယ်။တွေ့ဖူးတယ်။အဲ့ဒီအချိန်မှာပီလိုတိကပြပိုင်နဲ့သူ့နဲ့စကားလက်ဆုံးကြခဲ့ပုံဒီအားလုံးအစားဆုံးပြန်ပြီးမြတ်စွာဘုရားရှောက်တယ်။ ชอบတော့မှာမြတ်စွာဘုရားပီလိုတိကပြပိုက်ပြောတဲ့ခြေရာကြီးကလွန်ကြီးလို့ဆင်ကောင်းကြီးကိုမမြင်သေးပဲနဲ့ဆင်ခြေရာကြည့်ပြီးကြီးလိုက်တဲ့ဆင်ကြီးလို့ဒီလိုဆုံးဖြတ်တာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဒါဟာဆင်ခြေရာကြည့်ပြီးတော့ဆင်ကောင်းကြီးကိုဆုံးဖြတ်တာမမှန်သေးဘူးတဲ့မပြည့်စုံသေးဘူး ဘာကြောင့်မပြည့်စုံသေးတာတော့ခြေရာကြည့်ပြီးဆုံးဖြတ်ရုံနဲ့ဒီဆင်ကြီးကြီးတယ်လို့ပြောတာမမှန်သေးဘူးတဲ့မြတ်စွာဘုရားကတစ်ခုချင်းကိုရှင်းပြတယ်တောအုပ်ထဲမှာဆင်နေအမျိုးမျိုးရှိတယ်တဲ့နံပါတ်1ဆင်နှကောင်ကဝါမဏိကာဆိုတဲ့ဆင်မတွေရှိတယ်ခြေရာကြီးတွေအကြီးကြီးတွေဒါပေမဲ့ သူကဖိုက်ပူနံကခြေတော်ကြီးရတာကြီးတာအရာကတော့ကြီးမထွားဘူးတဲ့ဒီဆင်မျိုးစားလည်းရှိသေးတယ်ဝါမဏိကဆိုဆင်မတွေရှိသေးတယ်တဲ့ခြေရာကြီးကိုကြည့်လိုက်မယ်ဆိုရင်တကယ်ဆင်ကြီးလို့ထင်ရတယ်တကယ်သွားကြည့်တဲ့အခါကျတော့ပူကွာကွာဖိုက်ကားကားအဲ့ဒီဝါမဏိကဆိုတဲ့ပူကွာကွာဖိုက်ကားကားနဲ့ခြေရာကြီးကအကြီးကြီးဒီလိုဆင်မျိုးလည်းဖြစ်နိုင်တယ် ခြေရာကြည့်ပြီးဆင်ကြီးကြီးတယ်လို့ဆုံးဖြတ်ချက်ချတာမှမှန်ဘူးတဲ့အဲ့ဒီဆင်မျိုးရှိသေးတယ်နောက်ဆင်တစ်မျိုးကတော့ဘာရှိတော့ဆိုဥစ္စာကာလရိကဆိုတဲ့ဆင်မျိုးတွေလည်းရှိသေးတယ်အလွန်အယမ်းမြင့်ပြီးကာလရိကဆိုတဲ့ဆင်မမျိုးရှိတယ်တဲ့အဲ့ဒီဆင်ကလည်းပဲခြေထောက်အလွန်ကြီးတယ်သူကဘာထူးတော့ဆိုခြေထောက်ကြီးတာကြီးတာအကောင်ကတော့မရှိဘူး အစွဲကြတော့လေတွေ့ဘူးကြလေမယ်သူ့အစွဲကတစ်ချောင်းကအပေါ်တက်နေတစ်ချောင်းကအောက်ဆိုင်နော်အစွဲကအစွဲဆုံးကနှစ်ခုရှင်ပြီးတော့သွားတာမဟုတ်ဘူးဆင်းဆွဲတစ်ချောင်းကအပေါ်ကောက်ပြီးတော့ဆင်းဆွဲတစ်ချောင်းကအောက်နေအဲ့ဒါကိုကာလာရိကဆင်လို့ခေါ်တယ်အစွဲကိုကြည့်ပြီးခေါ်တာသူလေခြေတော်ကြီးကလွန်ကြီးတယ်ဒါပေမဲ့ဆင်မြောင်ကြီးမဟုတ်ဘူးတဲ့
che ya chi lai lo shin ai lu se ma myo le phit tat de le naw ta khu ga do ba lo so a ya myin pi do krenuka lu kho de se ma de le shi de tu che ya le alon chi de tu ja do tu ro ye a swae ga di nga pyo phu lu kha long long me shi de che ya ji ga do chi de a kaung ga da law ma chi u Eri sema miuri si ni di dwe cha chia ligu chi biro di sen jia chi lai da ne biora som sia cha cha da ma re de ma ma mu so biro nya sa bia nao so ma te ge gu te bin au ma te kai ni chu te kau di gu a soe ne to to biro sa ni de sen kau ni gu mi mi so ro ma ဟာဒါကြီးကမတကယ်ဆင်းမြောက်ကြီးအကြီးကြီးပဲလို့ဆိုဆုံးဖြတ်လို့ရမယ်တဲ့ခြေရာကြည့်ပြီးဆုံးဖြတ်ရင်မပြေဆုံးဘူးဆိုပြီးတော့ပြောပြီးဒီဟာတိပြောပါမှာတုတ်ကိုဟောတာเนาะဟာတိပြောပါမှာတုတ်အတူချုပ်ကိုပြောမယ်ဆိုလို့ရှင်လောကမှာဖျားပွင့်လာတယ်ဖျားပွင့်လာတယ်ဖျားဆိုတဲ့ပုဂ္ဂိုလ်ဟာအရေးချင်းပြည့်တဲ့ပုဂ္ဂိုလ်ဘယ်လိုအရေးချင်းနေတော့ဆိုအရဟံသမ္မာသမ္ဗုဒ္ဓဆ
ဒီကိုယ်တိုင်တိပြီမျက်မှောက်ပြုပြီအစာအလဲအဆုံးအနေတိပဲနဲ့ပြည့်စုံတဲ့တရားတွေကိုဟောတယ်ဒီမြင့်မြတ်တဲ့ကျင့်စဉ်တွေကိုထုတ်ဖော်ပြတာတယ်ဆိုတဲ့တရားတွေကိုဟောတယ်အဲ့ဒါလို့ဟောလိုက်တဲ့အခါမှာတရားကိုနားလဲရတဲ့မြို့ကောင်းသားမြို့ကောင်းသမီးတွေက ညစောပြဘောတရားပေါ်မှာယုံကြည်တဲ့တရားတရားတွေဖြစ်ပေါ်လာတာတည်းအဲ့လိုဖြစ်ပေါ်လာပြီဆိုတဲ့အခါမှာသူတို့ရဲ့အတိုင်းအတာလျောက်ဆွေးစွန်းမျိုးစွန်းရှိတဲ့ပစ္စည်းတွေစွန့်သာသနာ့ဘောင်ဝင်လာကြတယ်ဒါဖျားပွင့်ပြီးတဲ့နောက်တရားနာရတဲ့အခါယင်းနေကတရားတရားဖြစ်ပြီးဘုန်းကြီးဝကြတာပြောတယ်နော်အဲ့လိုသာသနာ့ဘောင်ဝင်လာပြီးတဲ့နောက်မှာအစာဆုံးဖြစ်ကျင်တာကကိုကျင်းတိလာ ကိုကျင်းတိလာနဲ့ပြည့်စုံအောင်နေတယ်ကိုကျင်းတိလာပြည့်စုံခြင်းကြောင့်သူတို့ဟာဘယ်လိုချမ်းသာမျိုးကိုခံစားရတော့ဆိုအနဝိစ္စဒုက္ခအပြစ်ကင်းတဲ့ချမ်းသာမျိုးကိုခံစား happiness or innocence ခေါ်တယ်အပြစ်ကင်းတဲ့ချမ်းသာဘာမှအပြစ်လုံးမထားတဲ့ပုဂ္ဂိုလ်ချမ်းသာကိုကျင်းတိလာပြည့်စုံသည့်အတွက်ကြောင့်နော်အနဝိစ္စဒုက္ခကိုခံစား ပြီးတဲ့အခါကျတော့တိလကိုပို့ပြီးတော့လုံခြုံမှုအတွက်မျက်စိနာနာလျာကာယမနာတွေကနေပြီးတော့ကိလေသာတွေလွှမ်းမိုးမခံရအောင်တတိနဲ့ထိန်းဆုံးတယ်အိန္ဒိယတံဝရလို့ခေါ်တယ်အဲ့ဒီအိန္ဒိယတံဝရကုသနမအကုသိုလ်တွေပဲဖြစ်အောင်ထိန်းချုပ်လာတဲ့အခါမှာအပြာတိကဒုက္ခကိလေသာတွေနဲ့ရောရှက်မှုမရှိဘဲနဲ့ တလဆစိတ်ချမ်းသာမှုတွေတိလကကိုယ်နဲ့ကိုယ်နဲ့ကာယကံနဲ့ဝစီကံကိုယ်နဲ့နှုတ်ကိုပဲထိန်းတာဖြစ်တယ်အိန္ဒိယတံဝရရောက်တဲ့အခါစိတ်ကိုအတိုင်းအတာတစ်ခုရထိန်းလာတယ်ထိန်းလာသည့်အတွက်ကြောင့်ဒီချမ်းသာဒုက္ခအပြတ်တေကဒုက္ခလို့ကိလေသာတွေနဲ့ရောထွေးခြင်းမရှိတဲ့ခုနကအနဝိစ္စဒုက္ခတွေပို့ပြီးတော့ကောင်းတဲ့အပြတ်တေကဒုက္ခကိုခံစားအဲ့ဒီနောက်မှာ mindfulness and comprehension အဲ့ဒီနှခုလေ့ကျင်တတိထားတယ်ပညာအစဉ္ဉ္ဉ္တရားထားတယ်အဲ့ဒါကိုလေ့ကျင့်လိုက်တဲ့အခါကျတော့ဒီအမှားလုံမှုတွေကမရှိတော့အဲ့ဒီလိုကနေပြီးတော့ရှိတာလေးနဲ့ကျင့်တတ်တယ်တန်တုတ်တိအဲ့ဒီအခြေအနေ၄ရပ်ဟာ ရှမ်းတော်တွေတောထဲမှာသွားပြီးတရားကျင့်မှုအတွက်လုံလောက်တဲ့အချိန်တွေတီလာရှိတယ်အိန္ဒိယတံဝရရှိတယ်ဒီတတိသမဇ္ဇညာနဲ့ပြည့်စုံတယ်ရှိတာလေးနဲ့ရောင်ရဲတယ်ဆိုတာအဲ့ဒါကနေပြီးတော့တမာတိတရားကိုဆက်လက်ထူထောင်နေတောရကြောင်းကိုချင့်ကတ်တယ်စိတ်ငြိမ်နေနေရသွားပြီးတမာတိကိုထူထောင်ပြီးတော့ရှင်နေမှရှိတယ်
กามิสันนาปยาวราสาเรนิวรณารีโลวารีโทธารีมะเพียอสิกุทิ้งชุ้งเนี่ยลีจิเสยญิจิริกุต้นลั่นเผยชาเรอจิ่งกุจิ่งจิ่งยังอันนี้พี่รอนอกเผยยอดตัวรอนซะปฐมสังยะปฐมสังยะตัวเรไอ้ปฐมสังยะเนี่ยขาจ้ะรอคนน่ะที่ปฐมสัง จิตนี่ล่ะปฐมฌานเนี่ยเฉณีโกไรยะไปสวยสินเชียตะคู่ตุ้ยล่ะเนี่ยตุรุเวตลอดสินนี้ไม่ตุ้ยได้อูสินเชียสะตุ้ยไปพอดุติยฌานยะได้ตติยฌานยะได้สุทธฌานยะได้ไอ้นี่ก็นี่พี่รอเวญญีนี่ยะได้ยะได้อาการจ้ะรอยัสสะพะยาติโวยะอาจารย์เตียเนี่ยปุ๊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 พี่รอหนีล่ะ ตบะทาเจ็นเจ็นโลอ๋อเมียนละเดตมะรีสวนอาเนี่ยเมษวพะยะเยอี้ชิ้นนี่ปูพี่แล้วตีล่ะเอริกะนี่เตยธรรมะจิ้นไล่ตาวิปัตตนาเตยโหจิ้นจั่นจุกุบวามะอัธุบีนอกซ้อมมายะหันนาผิดตั๋วบีสุเรอะคาจะละมาสินนี้ตุ่ยรอดาเวไอ้จ่ายเนาะตุ่ยเยชุ่งจี้เจ้ตมัจเจ้หาเปียงล้วยเจ้ไม่สิรอดาพะยะหาอะเสเผ้สอละคันเน ဒီလိုမြတ်စွာဘုရားအကျင့်ချုပ်ခေါ်လိုက်တာเนาะအဲ့ဒါဆုလာဟတ္ထိပရောပမာတော့အကျင့်ချုပ်ပြီးတော့ပြောတာပဲဖြစ်တယ်အဲ့ဒါလို့မြတ်စွာဘုရားကဒီလိုရှင်နေနှလုံးထဲမှာကိလေသာအာသွားတွေအကုန်ဖယ်ရှားနိုင်တဲ့ရတ္တမဲ့ရတ္တဖို့ရပြီဆိုတဲ့အခါကျတော့မှဘုရားအစစ်အမှန်ကိုဆုံးဖြတ်ပြီးတော့တွေးနိုင်တာဖြစ်တယ်ဆိုတော့ဘုန်းကြီးတို့တွေကဘုရားကိုခံမှန်းပြီးစင်ချေရလေးနဲ့ဂျင်နန်နေရ
ဒီဘဝသာဖရာကိုယုံကြည်ပေမဲ့ဘုရားဝသာဖြစ်လို့နောက်ဘဝကျတော့ဒီဖရာယုံကြည်မှာယုံမှာလေပြောင်းလဲသွားနိုင်သေးတယ်ဒါကြောင့်မို့ဆင်ချရာကိုသာကြည်ပြီးတော့ဆင်ကိုခံမှန်းပြီးတော့ပြောကြနေတဲ့အဆင့်ကနေလွန်မြောက်သွားအောင်ဝိပဿနာတရားကျင့်ကြံကြိုးကိုအထောက်ချင်းဖြင့်ရတ္တမေရတ္တဖို့ဆိုတဲ့ တရားဓမ္မကိုကျင့်ကြံကြိုးကိုအထောက်လိုက်မှဒါအဆင့်အဆင့်အကောင်းဆင်ကောင်းကြီးကိုမြင်ပြီးတော့မှအလွန်ကြီးတဲ့ဆင်ကြီးပါလားလို့ဆိုတာဆုံးဖြတ်ချက်ချနိုင်မှာဖြစ်တယ်လို့ယသော်ဖျားဟောခဲ့တာဖြစ်တယ်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့ဟတိဗုဒ္ဓဘုမတ်တုတ်မှာလာရှိတဲ့အတိုင်းเนาะဖျားအဆင့်တွေ့ရခြေရခံခြင်းဆိုဒီမှာရှေးဥစွာတိလအကျင့် တိလအကျင့်အနေပြီးတမာတိအကျင့်တမာတိအကျင့်ပြီးတဲ့အခါဝိပဿနာအကျင့်ကိုကျင့်ပြီးအရဟံတမေရတ္ထဖို့ဆက်ရောက်မှသာလျှင်ခြေရခံပြီးတော့ဆင်အစစ်ကိုတွေ့ပြီးမှန်ကန်တဲ့ဆုံးဖြတ်ချက်ကိုချနိုင်မှာဖြစ်တယ်ဆိုတာကိုစီကိုစီမှတ်သားထားပြီးတို့တွေအရဟံတမေရတ္ထဖို့ရသည့်ထီအောင်ကျင့်ကြံကြိုးကိုပွားများအထောက်ကြရမှာဖြစ်တယ်လို့ကိုစီကိုစီတတိထားအကျိုးစားအားထုတ်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတ္တဝါများစွာချမ်းသာကြပါစေတတ္တဝါများစွာဤယံကွာချမ်းသာကြပါစေမေတ္တာဤကျမ်းတွန်းငါဖြံ ဉာဏ်ကြပါစေမေတ္တာဤကျမ်းမေတ္တာဤကျမ်းတွန်းငါဖြံတွန်းငါဖြံဉာဏ်ကြပါစေဉာဏ်ကြပါစေသေရှိကျမ်းမှာသေရှိကျမ်းမှာသေချမ်းသာသေချမ်းသာလိုရဆန္ဒပြေပါစေ เอสิจัมมาเอสิจัมมาเสชันตาเสชันตาโลยะสันดะปิบาสิโลยะสันดะปิบาสิธัมโมตระณปิเวตวานะวีตาตัพพิตมุหัตตาอาสรามราติติภาวนนิพพานังยันตุตารอ
Tamodran lovadota moa se dokebjao ji e de yasego. Piwe dawa wanta shimbia taujaya na jaya gono jao. Widata vipusanya naugile da se da hudam yarudi. Tamuheta pincha betwin yimetin the gedo kinsin. Luimbiao bimeyao on bepsao akoni. Hondu sezimetwi pshijava se gondari. Azaramaram ujin le kwa na jin le kinti jin le shintha do. Didiwa hongiri tahu puka te kinyi ya sipshi pita do. Nivan nan nivan hukho imyu rodo. Taro dea cheke sikam winya turozim yadu di. Siandu parvi sinzim yinne nyimwe. Malin bonde sayo do muja vase gondari. Adam suja make. Simpaya. Simpaya. Yarvido do di. Yarvido do di. Tama adinya. Yashima dale. Nivan chanda go, yama bhyunai bhado jao, kama adinyam, yasi deyam, sidanya leye, kama dabe, sinjimba, yulu jayui, amada dana, Dhamma dana, daya alurogo, piluja bago i, yadomnyako, yudilimya swa, namma dada, ayunthaleye, ajaja bago i, yadomnyako, Adava Wutu, Suzurupshin, Udoja Bagoi, Jani Yaku, Ato Bulu Jaya Do, Deya Hoya Jin, Dhamma Didana, Deya Naya Jin, Dhamma Tawana. Daya Dogu, Pilu Yajin, Dhamma Dana, Daya Dogu, Puzo Yajin, Dhamma Puza, Kudu Sirna, Shabya Dodi, Dokha Khade, Chonye Yama, Yanivai, Ajahn Thaupa, Shibha Zita, Simpaya, Ikamui, Apova Gago, Ami Apa, Apo Apa, Siyadma Masavi, Kavadu Kavada, Nabyama, Nadawa Nyadua, Nyam Nyam, We Nava Goi, Kudu Amya, Kozi Yaja Goni Pshimi, Kozi Napsha, Chanda Jadi. Shijabhadi Gondari.